အားလုံးပဲမင်္ဂလာပါကျွန်တော်ရဲ့ TDL Thailand Channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်တင်ပေးတဲ့ refer ရှာစရာမလိုတဲ့ crypto free site တွေကိုကြိုက်နှစ်ရင်တငယ်ချင်းတို့ရဲ့ YouTube ကနေ TDL Thailand လို့ရိုက်ရှာပြီး subscribe လေးဝင်နှိပ်ထားပေးဖို့တောင်းဆိုချင်ပါတယ်ဒီတစ်ခါမကြခင်စားရတော့မယ်ဖြစ်တဲ့ BNP Network သမားတွေအတွက် BNP adress ထဲနည်းလေးကိုတင်ဆက်ပေးသွားပါမယ်တွေ့တာကသူပေးထားတဲ့ code address ကို copy ယူလိုက်ပါပြီးရင်တငယ်ချင်းတို့ရဲ့ Trail Wallet ထဲကိုဝင်သွားလိုက်ပါကျွန်တော်ပြထားတဲ့အဝိုင်းနေရာလေးကိုနှိပ်ပေးပါပြီးရင်အပေါင်းလက္ခဏာလေးကိုဆက်နှိပ်ပေးပါ ETH နေရာမှာ BNB ပြောင်းပေးပါTwitter က copy ယူထားတဲ့ address ကိုပတ်ချပေးပါ info ကိုနှိပ်ပေးလိုက်ရင်ရပါပြီ BNP Network ရဲ့ BNB Smart Chain address ရသွားပါပြီအကောင့်မဖွင့်ရသေးရင်ကျွန်တော်ရဲ့ code ကိုယူသုံးနိုင်ပါတယ်ဒါဆိုဒီလောက်ပါပဲဒီဗီဒီယိုလေးကိုအဆုံးထိကြည့်ပေးတဲ့အတွက်တကယ်ချင်းတို့အားလုံးကိုကျေးဇူးအများကြီးတင်ပါတယ်